Radio NUG သတင်းစင်များမင်္ဂလာပါခင်ဗျာခုချိန်အစပြီ2024ခုနှစ်နိုဝင်ဘာလ4ရက်နေ့ညပိုင်းမှာတင်ပြပေးမယ် Radio NUG စီးရီးသတင်းများကိုကျွန်တော်ရန်နိုင်ကဖတ်ကြားတင်ပြပေးသွားမှာဖြစ်ပါတယ်ခင်ဗျာပထမဆုံးတင်ဆက်ပေးခြင်းနဲ့စီးရီးသတင်းကတော့စကိုင်းတိုင်းတခြားလုံးမှာ KIA တပ်ဖွဲ့နဲ့ထိစပ်နေတဲ့နေရာတိုင်းမှာ NUG ကာကွယ်ရေးဝန်ကြီးဌာနနဲ့စီးရီးအတူတူကပူးပေါင်းလှုပ်ဆောင်နေတယ်လို့ဒုတိယဗိုလ်ချုပ်ကြီးကွမ်ဘောအတိပေးဆိုလိုက်တဲ့သတင်းပဲဖြစ်ပါတယ်စကိုင်းတိုင်းတခြားလုံးမှာ KIA တပ်ဖွဲ့နဲ့ထိစပ်နေတဲ့နေရာတိုင်းမှာ NUG ကာကွယ်ရေးဝန်ကြီးဌာနနဲ့စီးရီးအတူတူကပူးပေါင်းလှုပ်ဆောင်နေတယ်လို့ဒုတိယဗိုလ်ချုပ်ကြီးကွမ်ဘောအတိပေးဆိုပါတယ်နိုဝင်ဘာလအတွင်း BBC သတင်းဌာနနဲ့မေးမြန်းခန်းမှာ KIA မှဒုတိယဗိုလ်ချုပ်ကြီးကွမ်ဘောကဆိုပါတယ်လူဦးတော်လိုင်းရေးမှာပေါ်ပေါက်လာတဲ့အဖွဲ့တွေနဲ့ကျွန်တော်တို့ထိစပ်နေတာဖြစ်ပါတယ်အဲ့ဒီထဲမှာထူးသဖြင့်တော့ကာကွယ်ဝန်ကြီးဌာန MOD နဲ့ဖြစ်ပါတယ် MOD နဲ့တော့စကိုင်းတိုင်းတခြားလုံးမှာကျွန်တော်တို့နဲ့ထိစပ်နေတဲ့နေရာတိုင်းမှာအတူတကွလူဦးတော်လိုင်းရေးစကလေးကလက်တွဲဆောင်ရွက်နေတာဖြစ်ပါတယ်အခြားကျွန်တော်တို့နဲ့ထိစပ်မှုမရှိသေးတဲ့အဖွဲ့တွေနဲ့တော့လက်တွေ့လက်တွဲပြီးဆောင်ရွက်နေတာမရှိသေးပါဘူးလူအပ်လို့ရှိရင်တော့ပူးပေါင်းဆောင်ရွက်မှုတွေရှိလာမှာဖြစ်ပါတယ်လို့ဆိုပါတယ်လက်ရှိမှာ KIA တပ်ဖွဲ့အနေနဲ့စကားဆနဲ့တွဲဆုံညှိနှိုင်းမဲ့အချိန်မဟုတ်သေးဘူးလို့ဆိုထားပြီးတော့စစ်စင်ရေးများရှေ့ဆက်လက်လှုပ်ဆောင်သွားမယ်လို့ဆိုပါတယ်ခင်ဗျာခုတကကြီကာထုတ်လုပ်ရေးကိုရန်မုံငွေအခြေအနေအရခိတရင်နာထားတယ်လို့ Federal Winds Drone တပ်ဖွဲ့အတိပေးဆိုလိုက်တဲ့သတင်းကိုတင်ဆက်ပေးပါမယ်။ကြီကာထုတ်လုပ်ရေးကိုရန်မုံငွေအခြေအနေအရခိတရင်နာထားတယ်လို့ Federal Winds Drone တပ်ဖွဲ့ကနိုဝင်ဘာလ4ရက်မှာအတိပေးဆိုပါတယ်။အသက်ကယ်နိုင်လို့ဖြစ်ရတဲ့ PD က Federal Winds တွေအတွက်ဘာနဲ့မှလဲလို့မရတဲ့အရာတစ်ခုပါ။ FW ရဲ့ကြီကာထုတ်လုပ်ရေးရန်မုံငွေမှာပါဝင်ဘူးမယ်ဆိုရင် DPT ဟာရောင်းရင်းတို့နဲ့သက်ဆိုင်တဲ့အရာလည်းဖြစ်ပါတယ်။ကြီကာထုတ်လုပ်မှုကိုစမ်းသပ်အောင်မြင်ပြီးမှ FW ဟာနှီးပညာကိုအလကားဖြန့်ဝေပေးဖို့မဆိုင်မတော်ဆုံးဖြတ်ခဲ့ကြပြီးကြီကာထုတ်လုပ်ရေးဤပညာကိုစိတ်ပါဝင်စားတဲ့တော်လိုင်းရဲ့တက်ဖွဲ့တွေစီကိုဖြန့်ဝေတင်ကြားပေးနေတာအခုဆိုရင် second batch ကိုရောက်ရှိနေပါပြီ။ပြည်သူလူထုပေးပို့တဲ့ရံမုံငွေနဲ့ထုတ်လုပ်ခဲ့တဲ့ကြီကာအုပ်ထုပ်နဲ့ကြီကာပြားတွေကိုလိုအပ်တဲ့ရဲဘော်ရဲဘက်တွေစီအလင်းတင့်တယ်လို့ဖြန့်ဝေပေးနိုင်ခဲ့ပါတယ်။လက်တလုံးမှာတော့ကြီကာထုတ်လုပ်ရေးကိုရံမုံငွေအခြေအနေအရခိတရနာထားပြီးဤပညာဖြန့်ဝေမှုကိုသာအားပြုလှုပ်ဆောင်နေပါတယ်လို့ဆိုထားပါတယ်။ဤပညာနဲ့အသက်တွေကာကွယ်နိုင်အောင်ပါဝင်ကူညီလှူဒန်းခဲ့ကြသူတူတယောက်စီတိုင်းကိုကျေးဇူးအထူးတင်ဂုဏ်ပြုအပ်တယ်လို့ Federal Winds ကဆိုပါတယ်ခင်ဗျာခုဆလဘီ Northern Rehabilitation Center NRC ကနေခြေထုတက်ဆင်ပေးမှုအယောက်200ပြည့်သွားခဲ့ပြီဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ် Northern Rehabilitation Center NRC ကနေခြေထုတက်ဆင်ပေးမှုအယောက်200ပြည့်သွားခဲ့တယ်လို့နိုဝင်ဘာလ4ရက်မှာဒေါက်တာခင်မောင်လွင်ကဆိုရှယ်မီဒီယာကတဆင့်အသိပေးဆိုထားပါတယ်ကျွန်တော်တို့ရဲ့ Northern Rehabilitation Center NRC ကနေခြေထုလေးတွေပြုလုပ်ပေးနေတာအယောက်200ပြည့်သွားပါပြီခြေထုလေးတွေနဲ့လူမှုဘဝထဲမှာရှင်သန်လှုပ်ရှားနေကြတာကိုတွေ့ရလို့ဝမ်းသာကြည်နူးရပါတယ်လို့ဆိုပါတယ်အဖက်ဘက်ကဝိုင်းဝန်းပံ့ပိုးပေးခဲ့ကြတဲ့ပြည်တွင်းပြည်ပကလူရှင်တွေကိုလည်းကျေးဇူးတူးတင်ရှိပါတယ်လို့ဆိုထားပြီး NRC ကထုတ်လုပ်တဲ့ခြေထုတွေကို quality ကောင်းအောင်အစဉ်မြဲစူးစမ်းနေတယ်လို့ဆိုထားပါတယ်ခင်ဗျာခုတကပဲခူးတိုင်းဒေသကြီးကျော်တကားမြို့နယ်စင်ယိုးခင်ကျေးရွာမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်အား PDF နဲ့ပူးပေါင်းတပ်ဖွဲ့တွေတိုက်ခတ်ရာစစ်ကောင်စီ3ဦးသေဆုံးပြီးလက်နက်နဲ့ခဲယံတွေသိမ်းဆည်းရမိတဲ့တဲ့ရင်ကိုတင်ဆက်ပေးမှာဖြစ်ပါတယ်။ပဲခူးတိုင်းဒေသကြီးကျော်တကားမြို့နယ်စင်ယိုးခင်ကျေးရွာမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်အား PDF နဲ့ပူးပေါင်းတပ်ဖွဲ့တွေတိုက်ခတ်ရာမှာစစ်ကောင်စီ3ဦးသေဆုံးပြီးလက်နက်နဲ့ခဲယံတွေသိမ်းဆည်းရမိခဲ့ပါတယ်။ပဲခူးတိုင်းဒေသကြီးကျော်တကားမြို့နယ်စင်ယိုးခင်ကျေးရွာမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်အားတောင်ပိုင်းစစ်ဒေသအမှတ်1စစ်ဒေသခွဲတရင်303ညနှင့်အထူးကမ္ဘာလို့တရင်ရိုးမနှစ်စစ်ကြောင်းနဲ့ KNLA တရင်ကိုပူးပေါင်းတပ်ဖွဲ့တို့ကနိုဝင်ဘာလ1ရက်နေ့ကဝင်ရောက်တိုက်ခတ်ရမှာစစ်ကောင်စီတပ်သား3ဦးသေဆုံးခဲ့တယ်လို့တောင်ပိုင်းစစ်ဒေသပြည်သူ့ကာကွယ်ရေးတပ်မတော် PDF ကသတင်းထုတ်ပြန်ပါတယ်တိုက်ပွဲမှာစစ်ကောင်စီတပ်ရဲ့ G3 တလက် G3G 184တောင်း G3G ပေါက်3ခုကိုလုံး G 29တောင်းနဲ့အခြားလက်လုပ်ပစ္စည်းတွေကိုလည်းသိမ်းဆည်းရမိခဲ့ပါတယ်တိုက်ပွဲပြီးသားပြီးတဲ့နောက်အထင်အားသွားတဲ့စစ်ကောင်စီတပ်ဟာစင်ဟိုခင်ကျေးရွာတွေကိုလက်နက်ကြီးတွေနဲ့ပစ်ခတ်ရမှာပြည်သူ2ဦးထိခိုက်ဒဏ်ရာရှိခဲ့တယ်လို့သိရပါတယ်ခင်ဗျာခုတကတင်ဆက်ပေးကြတာကတော့တရင်မှုတွေကစင်ကဲအမိန်ပေးကုတ်ကဲတက်အောင်မိမိရဲ့တက်စိတ်တက်စုတက်ခွဲမှုတွေကိုပြုစုပြိုးထောင်ပေးရမှာဖြစ်တယ်လို့ဆိုလိုက်တဲ့သတင်းပဲဖြစ်ပါတယ်တရင်မှုတွေကစင်ကဲအမိန်ပေးကုတ်ကဲတက်အောင်မိမိရဲ့တက်စိတ်တက်စုတက်ခွဲမှုတွေကိုပြုစုပြိုးထောင်ပေးရမှာဖြစ်တယ်လို့နိုဝင်ဘာလအတွင်းစီးရေးသုံးသက်ချက်တွေကိုတင်ပြတဲ့PTF Insight ကပေါ်ပြပါတယ်တိုက်ခိုက်ရေးပိုင်းမှာဘယ်သူကတက်စိတ်မှုဖြစ်တယ်လဲဘယ်သူကတက်စုမှုနဲ့တင့်ကြုံမလဲဘယ်သူကတက်ခွဲကိုဥဆောင်နိုင်မလဲစသဖြင့်တရင်မှုတွေကမိမိရဲဘော်ကိုတိထားရပါမယ်ဒီနေရာမှာတက်စိတ်မှုတွေအရေးကြီးပါတယ်တက်စိတ်ကောင်းမှတရင်ကောင်းတာပါတရင်မှုတွေဟာလိုကဲခေါင်းဆောင်တွေမဟုတ်ဘူးဆိုတာတရင်အဖြစ်ပြပြပြင်းပြပေါ်ပေါက်လာရင်သ
ตีลาบาเลอ๋อเฉยเยบ่อเส้นที่ตะเยมุกเนียละกาวินบี้ป่าบ่มะลุบ่าวบ่าจองแลสรอเส้นแกอเมนเปกุแกหมู่จองมาตะเยมุกเนียละกาวินบ้านี่แมซอยินตะไสยาตะไสมุตะสุมุตะคว้มุทุตะเยมุรุยะอคั้นกะนากะเปี่ยวกวยตั้วบิ่อตะเยมุกะล้วยเยบะดุไม่มามะนากันบู้ซอบี้ซีโอซีเป็ดตั้วบ่าเมอะหลิโลเมเพอ๋อตะเยมุรุยหามิมิอโซยาเนมิมิวุนญีฐานะเยลุเว่ฉะด้วยยีมั้นฉะด้วยกูน้าเลอ๋อจู้ซายามาผิดบี้กูโลจินากูลุ่ฉินไตลุ่ข
PDF P27805 တက်ခွဲတက်ကရဲဘော်တွေအတွက်ကြီးကအုတ်ထုတ်အလုံး20လှူဒန်းတဲ့သတင်းကိုတင်ဆက်ပေးပါမယ်။တထုံမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ TPDF P27805 တက်ခွဲတက်ကရဲဘော်တွေအတွက်ကြီးကအုတ်ထုတ်အလုံး20လှူဒန်းခဲ့တယ်လို့နိုဝင်ဘာလ4ရက်မှာတထုံမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကဖော်ပြပါတယ်။တထုံမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ TPD 805တက်ခွဲတက်ကိုရဲဘော်တွေရဲ့အတက်ကိုကယ်မဲ့ကြီးကအုတ်ထုတ်အလုံး20လှူဒန်းပေးပါတော့ Australia's TBDF ထောက်ပို့ဖွဲ့အားမိမိတို့ TBDF တပ်ဖွဲ့မှအထူးကျေးဇူးတင်ရှိပါတယ်လို့ဆိုပါတယ်ခင်ဗျာအခုတင်ပြခဲ့တဲ့စစ်ရေးသတင်းတွေကို Radio NUG သတင်းတောက်မင်းတီဟန်ကပေးပို့ထားတာဖြစ်ပါတယ်ခင်ဗျာ